มิงลาบาเช่ออกัสลาสักคนนี้จะตัดเรื่องนี้ช่วยงวยยังคงดูเห็นเรื่องส่งเลือดเดือดสบายมาพิบาร์เองอุตส่าห์เดือดสบายแต่เรื่องอารมณ์ทุกที่อาวุ่นจีอุ้ยทงในงานอภิญญาที่ตัดนาจักรดุยังคงเว้นด้วยจิตชุ่มเสียดเรื่องพิบาร์เองตัดนาเย็นนี้จะมุ่งเว้นจีฐานะมาทุกที่อาวุ่นจีอุ้ยทงหาออกัสลาสักชาวเอ็นนับไปหนึ่งยังคงมีกบ้าอีกคงมีชีในงานอภิญญาที่ตัดนาจักรดุยังคงเว้นด้วยเพื่อนที่เป็นขมานีให้ตัดเรื่องคงมีชีเสียรู้จีมีแต่เร
င်းအေယာရှိဝါဓမ္မဘန္ဒာခါယပိဋကတ်တိုက်ကျောင်းဆောင်အတွင်ရှိဘွဲအတွက်တည်သွင်းသောကျမ်းများပိဋကတ်ဆိုင်ရာပါဠိစာပေများကိုလှည့်လည်ကြည့်ရှုပါရစေ။ဒုတိယဝင်ကြီးနှင့်တာဝန်ရှိသူများဟာနိုင်ငံတော်ပြည့်ရတိသာသနာတက္ကသိုလ်ရန်ကုန်ဝင်အတွင်း 2023-2024 ဘဏ္ဍာနှင့်ငွေလုံးငွေရင်းအသုံးစရိတ်ဖြင့်စာမျက်နှာနေတဲ့ဘွယ်နှင်းတပေခမ်းမှပြည်စည်တဲ့လုပ်ငန်းစာမျက်နှာမှုများကိုတာယောက်ကြည့်ရှုစစ်ဆေးရာတွင်ဒုတိယဝင်ကြီးကသမ္မတစံချိန်စံညွှန်းများနှင့်အညီစာမျက်ရေးသမ္မတကာလအတွင်းအချိန်မီပြည်စည်ရေးသာသနိကအစအဦးများဖြစ်တဲ့အတွက်ဆရာတော်ကြီးများရဲ့ဩဝါဒမိကြားချက်များနဲ့အညီရှေးမှုမပြည့်စာမျက်ရေးတို့ကိုတာဝန်ရှိသူများအားမှာကြားကြောင်းသိရပါသည်2020-2023ပညာသင်နှစ်တွင်နိုင်ငံတော်ပြည့်ရတိသာသနာတက္ကသိုလ်ရန်ကုန်မှသင်တန်းသား352ပါးတရုတ်ပညာသင်ကြားလျက်ရှိကြောင်းသိရပါသည်။ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပေးဖြစ်ပါရဲ့ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့ရန်ကုန်မြို့တော်စီရင်သားရေးကော်မတီအခြေခံအစည်းအဝေးသင်တန်းအမှတ်စဉ်စက္ကွန်သင်တန်းဖွံ့ဖွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါရဲ့။ရန်ကုန်မြို့တော်စီမံသားရေးကော်မတီအခြေခံအစည်းအဝေးသင်တန်းအမှတ်စဉ်စက္ကွန်သင်တန်းဖွံ့ဖွဲအခမ်းအနားကိုဩဂတ်လ15ရက်နေ့နေ့ရှင်းနာရီကမင်္ဂလာတောင်ညွန့်မြို့နယ်စက်ရုံလမ်းရှိရန်ကုန်မြို့တော်စီမံသားရေးကော်မတီဝန်ထမ်းသင်တန်းကျောင်းသင်တန်းခန်းမတွင်ကျင်းပရာရန်ကုန်မြို့တော်စီမံသားရေးကော်မတီဒုတိယဥက္ကဋ္ဌဒုတိယမြို့တော်ဝန်ဦးညီညီတက်ရောက်သင်တန်းဖွံ့ဖွဲအစကားပြကြားကြောင်းသိရပါသည်သင်တန်းဖွံ့ဖွဲအခမ်းအနားသို့ရန်ကုန်မြို့တော်စီမံသားရေးကော်မတီအတွင်ရေးမှူးဦးညိုဖေးကော်မတီဝင်များဌာနမှူးများတင်နန်းနီးပြများနဲ့တင်နန်းသားတင်နန်းသူများတက်ရောက်ကြပါရယ်အစီအစဉ်အရဒုတိယမြို့တော်ဝန်ဦးညီညီမှဖွင့်မစကားပြကြပါရယ်အဆိုပါတင်နန်းသူရန်ကုန်မြို့တော်စီမံသားရေးကော်မတီဌာနအသီးသီးမှတင်နန်းသားတင်နန်းသူ50ဦးတက်ရောက်ကြပြီးတင်နန်းကာလမှာတလားကြာမြင့်မှဖြစ်ကြောင်းသိရပါရယ်ဒီသတင်းကိုတော့တင်မောင်မောင်နဲ့ရှိုးဝင်းတို့ကပြပို့ထားပဲဖြစ်ပါရယ်ရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့မယံကုန်မြို့နယ်တွင်စီကံထိန်ရှင်လင်းခြင်းများဆောင်ရွက်တဲ့သတင်းဖြစ်ပါရယ်ရန်ကုန်တိုင်းဒေသကြီးမြန်ကုန်းမြို့နယ်အမှတ်နေရွက်မြကနမာဇေရှိရှိဇေလန်နယ်အေယာလန်ဝဲရတလျှောက်ရှိလမ်းနယ်အတွင်းကျူးကျော်ထားသောအဖြစ်ဆွေများရှင်လင်းခြင်းလမ်းမေးစည်တဲ့များရောက်ချနေမှုမရှိစေရေးစီကံထိန်ရှင်လင်းခြင်းလုပ်ငန်းများကိုနေမြေလုံစုံရေးတပ်ဖွဲ့နှင့်ရက်ခွက်အုပ်ချုပ်ရေးအဖွဲ့များပူးပေါင်းကဩဂတ်စ်လ16ရက်နေ့ပိုင်းကဆောင်ရွက်ကြောင်းသိရပါသည်အဲ့ဒီလိုဆောင်ရွက်တွင်မြို့နယ်စီမံတရားအုပ်ချုပ်ရေးမှူးချုပ်မှတာဝန်ရှိသူများကစီကံမဲ့ဇေယောင်ခြင်းများမပြုလုပ်စေရန်အသိပညာပေးခြင်းများပြုလုပ်ကြရလို့သိရပါသည်ဒီတဲ့င်းကိုတော့အေးအောင်ကပြပူထားပဲဖြစ်ပါရဲ့ရှင်။ထပ်မံနေဆက်မဲ့တဲ့င်းကတော့ဒဂုံမြို့သေးရှိပိုင်းမြို့နယ်တွင်ရေစီလာကောင်းမှုရေလုပ်ငန်းများဆောင်ရွက်တဲ့တဲ့င်းဖြစ်ပါရယ်။ရန်ကုန်တိုင်းဒေသကြီးဒဂုံမြို့သေးရှိပိုင်းမြို့နယ်တွင်မော်ရင်ကာလာရေကြီးရံမှုများဖြစ်ပေါ်မှုမရှိစေရေးရေမြောင်းများတွင်ပိတ်ဆို့မှုမရှိစေရေးအတွက်ရေစီလာကောင်းမှုရေမြို့နယ်တွင်ရှိအမှတ်150ခွန်ရက်ကွက်ကျုံပိုင်ရိုးအတွင်ရှင်လင်းခြင်းနဲ့အမှတ်4ရက်ကွက်ရောမင်းကြီးတလန်းနဲ့အာတာဝရီလမ်းထောင်ရေစိလာကောင်းမှုရေးအတွက်ဘောက်စကေဘယ်ဆောင်ရွက်ခြင်းကိုဩဂတ်စ16ရက်နေ့နက်9နာရီကဆောင်ရွက်ကြောင်းသိရပါရယ်အဆိုပါလုပ်ငန်းများဆောင်ရွက်ရာတွင်ရန်ကုန်မြို့ရဲ့စီမံသားရေးကော်မတီမှဒဂုံမြေသေးရှိပိုင်းမြို့နယ်တာဝန်ခံအင်ဂျင်နီယာရဲ့ကြီးကြပ်မှုဖြင့်သက်ဆိုင်ရာဝန်ထမ်းများကအမှတ်159ရက်ကွက်ကျုံပိုင်ရိုးအတွင်ပိတ်ဆို့နေသောအမိုက်တရိုက်နှုံများရေစေးလာကောင်းမှုရေရှင်နေခြင်းနဲ့အမှတ်၄ရက်ကွက်ရောမင်းကြီးနဲ့အာတာဝရီလမ်းတောင်တွင်လည်းရေစေးလာကောင်းမှုရေအတွက်ဘောက်စကေဘယ်ပြုလုပ်ခြင်းများဆောင်ရွက်ရောင်းသက်ဆိုင်ရက်ကွက်တာဝန်ရှိသူများကလည်းဝမ်ဝမ်ပူပေါင်းဆောင်ရွက်ကြကြောင်းသိရပါသည်ဒီသတင်းကိုတော့ဝင်းဤမွန်ကပေးပို့ထားပေးဖြစ်ပါရဲ့ရှင်နောက်ဆုံးတင်ဆက်မယ့်သတင်းကတော့အင်စိန်မြူနယ်တွင်အဟာရဖွံ့ဖြိုးရေးရတဲ့ပတ်လုံရှောင်းမှုအဖြစ်ကလေးငယ်များအားဗီတာမင် A စေးတိုက်ကျွတဲ့သတင်းဖြစ်ပါသည်ရန်ကုန်တိုင်းဒေသကြီးအင်စိန်မြူနယ်တွင်အဟာရဖွံ့ဖြိုးရေးတရပတ်များလှုပ်ရှားမှုအနေနဲ့အသက်5နှစ်ယောက်ကလေးငယ်များအားဗီတာမင် A တိုက်ကျွတ်ခြင်းနဲ့ကိုယ်ဝန်ဆောင်မိခင်များအားအာဟာရပစ္စည်းများထောက်ပံ့ပေးခြင်းအခမ်းအနားကိုဩဂတ်လ15ရက်နေ့နံပိုင်းကနန္ဒာကုန်းရပ်ကွက်ရှိမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနတွင်ကျင်းပကြောင်းသိရပါသည်။အခမ်းအနားတွင်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနဒေါက်တာဝင်းမြင့်သူနှင့်ကျန်းမာရေးဦးစီးဌာနမှတာဝန်ရှိသူများကဗီတာမင် A ချို့တဲ့ဘာကဖြစ်ပေါ်လာနိုင်တဲ့ရောဂါများအကြောင်းကလေးငယ်များအားအတံမွေခင်စားမှာ6လအထိမိခင်တို့ကြိုးပမ်းတိုက်ကျွေးတင်ကြောင်းတို့ကိုရှင်းလင်းပြောကြားကြပြီးအင်စိန်မျိုးနဲ့မိခင်နဲ့ကလေးဆောင်ရှောက်ရေးအတင်းဥက္ကဋ္ဌဒေါ်မြတ်မူရအောင်ကအင်စိန်မျိုးနဲ့တွင်ရှိကိုဝင်ဆောင်မိခင်နဲ့ကလေးငယ်များအားကုညီဆောင်ရွက်ပေးနေမှုအခြေအနေများကိုရှင်းလင်းပြောကြားပါရစေ။အ
Edina, Insemune, Drishi, Coen Sang Migin Sanga Une, Atanga Neo Kalinga Sanga Ru Arm, Beno, Quigao, Jeu, Mabiodi, Bamone, Iron Samyago, Topan Bia Jaga, Pitami Ezigo, Dai Dai Lutia Bari, Dirango Rosimitaka Biputa, Bepibari Shay.